1990 ခုနှစ်မြန်မာနိုင်ငံတရားစီရင်တော်စာမျက်နှာနံပါတ်22ဒေါ်ညွတ်ညွတ်ခင်နှင့်ဒေါ်အိမ်ကြီး၎င်း၏ကိုယ်စားလှယ်စာရသူဦးထွန်းရီဤစီရင်တော်အော်ရီယိုပုဂ္ဂိုလ်အထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြပြဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိုင်လင်းဦးမိသားစုတို့မှစီစဉ်ဆောင်ရွက်ပြီးဒေါ်စုစနာတို့မှဖတ်ကြားခြင်းဖြစ်ပါသည်တရားမှပထမအယူခံမှုတရားရုံးချုပ်တရားသူကြီးဦးကျော်ဝင်းရှိတွင်ဒေါ်ညွတ်ညွတ်ခင်နှင့်ဒေါ်အိမ်ကြီး၎င်း၏ကိုယ်စားလှယ်စာရသူဦးထွန်းရီတရားမကျင့်သောဥပဒေအမိန့်14နီးနှစ်ဤရည်ရွယ်ချက်အငင်းထွက်ပြဿနာသည်ဥပဒေငင်းချက်တသက်ဖြစ်သောရင်းပြဿနာကိုဦးစွာအဆုံးဖြတ်ပေးရန်လိုမလိုဆုံးဖြတ်ချက်ဥပဒေငင်းချက်တသက်ဖြစ်သောအငင်းထွက်ပြဿနာကိုဦးစွာအဆုံးဖြတ်ပေးခြင်းဖြင့်မလိုအပ်ဘဲအမှုကိုကြာမြင့်စွာခုခံနေရသောဒုက္ခမှကင်းဝေးစေရန်တရားမကျင့်သောဥပဒေအမိန့်14နီးနှစ်ကရည်ရွယ်သည်အယူခံတရားလိုအတွက်ဥယျာဉ်မြင့်တရားရုံးချုပ်ရှိနေအယူခံတရားပြိုင်အတွက်ဥတင်အေးတရားရုံးချုပ်ရှိနေတရားရေးအကြံပေးဥအောင်ငွေရှမ်းကုန်တိုင်းတရားရုံးတရားမကြီးမှုအမှတ်398မြင်းဆောင်89တွင်ဒေါ်ညွတ်ညွတ်ခင်ကဒေါ်အိမ်ကြီးအပေါ်1960ပြည့်နှစ်မျိုးပြဆိုင်ရာငှားရန်ကကြီးကျယ်အဥပရေပုံမှစနစ်ပုံမှခွဲ1ကကြီးဒုတိယပိုင်းနှင့်ပုံမှစနစ်ပုံမှခွဲ1ကငယ်တို့အရာအငားနေထိုင်သောအိမ်ခန်းမှနှင်ထုတ်ပေးစီလိုမှုဆွဲဆိုသည်တရားရုံးကငင်းချက်၄ရက်ထုတ်ပေးပြီးနှစ်ဖက်သက်သေစစ်ဆေးခဲ့သည်တရားလူဘက်စစ်ဆေးပိတ်သိမ်းပြီးတရားပြိုင်အားစစ်ဆေးစေအစစ်၌အမှုကိုတွဲဘက်တိုင်းတရားသူကြီး32မှဆက်လက်စစ်ဆေးရန်လွှဲပြောင်းလက်ခံရရှိသည်တွဲဘက်တိုင်းတရားသူကြီး32က1989ခုနှစ်17လပိုင်း22ရက်နေ့ရုံးချင်းရက်၌ရုံးသဘောအရာတရားမကျင့်သောဥပဒေအမိန့်14နီးငါအရာအောက်ပါနောက်တိုးညင်းချက်အဖြစ်သတ်မှတ်ထုတ်ပေးလိုက်သည်နိုတစ်စာတရားဝင်ပါသလားအထက်ပါပနာမညင်းချက်ပေါ်နှစ်ဖက်ကြားနာပြီးတရားလူကတရားပြိုင်ထံပေးပို့သော1985ခုနှစ်တလပိုင်း10နေ့စွဲပါနိုတစ်စာတရားမဝင်ဟုဖြေဆိုဆုံးဖြတ်ပြီးတရားလူဆွဲဆိုသောအမှုကိုပလတ်လိုက်သည်ရင်းသို့ပလတ်လိုက်သောတိုင်းတရားရုံး၏အမိန်ကိုမူလာယုံတရားလူဒေါ်ညွတ်ညွတ်ခင်ကမကျင့်တဲ့သဖြင့်တရားရုံးချုပ်တွင်ဤတရားမှပထမအယူခံကိုတင့်သွင်းခြင်းဖြစ်သည်တိုင်းတရားရုံးကတရားလူကတရားပြိုင်ထံ1985ခုနှစ်တလပိုင်း10နေ့စွဲပါနိုတစ်စာကိုပေးပို့ခဲ့ရာ1985ခုနှစ်တလပိုင်း31ရက်နေ့ကုန်ဆုံးသည့်အထိနောက်ဆုံးထား၍ဖယ်ရှားပေးရန်ဖော်ပြထားကြောင်းတရားလူ၏အဆိုလွှာအရနှုတ်ပရိညင်စည်းကမ်းများရှိခဲ့ကြသည်ဟုပါရှိသည့်အပြင်တရားလူနှင့်တရားပြိုင်တို့အကြားနှုတ်ပရိညင်စည်းကမ်းများရှိခဲ့ကြောင်းတရားလူကထွက်ဆိုထားကြောင်းရင်းနှုတ်ကတိစည်းကမ်းချက်အမှတ်၄အရအိမ်ရှင်ကအိမ်ခန်းကိုပြန်ရလိုလျင်တလကြိုတင်၍နိုတစ်စာပေးပို့ရမည်ဖြစ်ကြောင်းစာကျင်ကွဲလွယ်သည့်ဗရိညင်နှင့်အညီနိုတစ်စာကိုတလကြိုတင်ပေးပို့သောနိုတစ်စာမဟုတ်၍နိုတစ်စာတရားမဝင်ကြောင်းဖြင့်ကောက်ယူသုံးသပ်ဆုံးဖြတ်ခဲ့ခြင်းဖြစ်သည်ဤအယူခံတွင်အယူခံတရားလိုဤရှိနေကတိုင်းတရားရုံးသည်အဆိုလွှာတွင်မပါသောအချက်ကိုမူတည်၍အခြေခံ၍မရသေးသည့်တတ်သေးခံချက်ကိုအခြေခံလျက်ဆုံးဖြတ်ခဲ့ခြင်းဖြစ်ရာမှားရွေးကြောင်းတရားပြိုင်ဤခြေလွှာအပိုက်ဆက်တွင်နိုတစ်စာကိုအတိအလင်းညင်းဆိုမထားဘဲညင်းချက်ထုတ်ဆုံးဖြတ်ခြင်းမှလည်းမှားယွင်းကြောင်းတရားလူဤအဆိုလွှာတွင်နှုတ်ကတိစည်းကမ်းများထားခဲ့သည်ဟုဖော်ပြပါရှိပြီးတရားပြိုင်ဤခြေလွှာတွင်နှုတ်ကတိစည်းကမ်းမထားခဲ့ပါဟုညင်းဆိုထားသဖြင့်တရားလူနှင့်တရားပြိုင်တို့အိမ်ရှင်အိမ်ကနှုတ်ကတိစည်းကမ်းထားခဲ့သည်မှန်သလားဟုတရားညင်းချက်ထုတ်ထားပြီးဖြစ်သည့်အပြင်ရင်းညွန့်ချက်ကိုတရားရုံးကအဆုံးဖြတ်မပြုရသေးဘဲနှုတ်ကတိစည်းကမ်းအရာနိုတစ်စာတရားဝင်မဝင်ဆုံးဖြတ်၍မရသေးကြောင်းပေါ်ပေါက်ပါလျက်နိုတစ်စာတရားမဝင်ဟုဆုံးဖြတ်လိုက်ခြင်းမှာမှားယွင်းကြောင်းနှုတ်ကတိမထားခဲ့ပါဟုတရားပြိုင်ကညင်းဆိုထားသဖြင့်အပြန်အလှန်ကတိဖြစ်ကြောင်းမပေါ်ပေါက်သေးဘဲဗြိဉ်ရှိကြောင်းဆုံးဖြတ်ရန်မဖြစ်နိုင်သည်တတ်သိခံချက်များရယူပြီးမှဆုံးဖြတ်တင်ကြောင်းတင်ပြထားသည်အမှုကိုလိလာစီစစ်ကြည့်ရာအယူခံတရားလူဤအဆိုလွှာအပိုက်ဆက်တွင်တရားလူကတရားပြိုင်ထံ1985ခုနှစ်တလပိုင်း10နေ့စွဲပါနိုတစ်စာပေးပို့ခဲ့ကြောင်းဖော်ပြပြီးနိုတစ်စာတွင်1985ခုနှစ်တ
တလပိုင်း32ရက်နေ့ကုန်ဆုံးသည့်အထိနောက်ဆုံးထား၍ဖယ်ရှားပေးရန်ပါရှိသည်အယူခံတရက်ပြိုင်ဒေါ်အင်ကြီးကခြေလွှာအပိုက်17တွင်အောက်ပါအတိုင်းခြေပါထားသည်17တရက်လိုပေးပို့သော1985ခုနှစ်တလပိုင်း10နှစ်ဆွဲပါအကြောင်းကြားစာသည်ဥပဒေနှင့်အညီပြည်စုံသည့်အကြောင်းကြားစာမဟုတ်သဖြင့်တရားဝင်အကြောင်းကြားစာမဟုတ်ပါတရလူပေးပို့သော notice စာတရားမဝင်ကြောင်းတရပြိုင်ကအတိအလေးညင်းဆိုထားကြောင်းထင်ရှားသည်ထို့ကြောင့်တရလူပေးပို့သော notice စာတရားဝင်မဝင်အစိုးအခြေအရာအငင်းပွားလျက်ရှိရာအမှုကိုဆုံးဖြတ်ရန်အရေးပါသောဥပဒေပြဿနာလည်းဖြစ်ချင်းကြောင်းတရားမကျင့်ထောင်ဥပဒေအမိတ်14နီး1နှင့်နီး3တို့အရာညင်းချက်ထုတ်ပေးရန်လိုအပ်သောအချက်ဖြစ်ကြောင်းထင်ရှားသည်အစိုးအခြေရအငင်းပွား၍အမှုကိုဆုံးဖြတ်ရန်အရေးပါသောအချက်ဖြစ်လျင်ညင်းချက်အဖြစ်ထုတ်ပေးရပေလိမ့်မည်။ Mr. JB Ice နှင့် message စိမ်အမှုတွင်ကြည်ပါ။ notice စာတရားမဝင်ကြောင်းတရပြိုင်ကအတိအလေးညင်းဆိုမထား၍ညင်းချက်ထုတ်ပေးရန်မလိုဟုအယူခံတရလူဤရှိနေတင်ပြသည့်အချက်မှာလက်ခံရမဖြစ်နိုင်ပေ။ဤကဲ့သို့အစိုးအခြေရညင်းချက်ထုတ်ပေးရန်အမှန်လိုအပ်ပါလျက်ထုတ်မပေးဘဲကြံရစ်ခဲ့လျင်တရားရုံးသည်အမှုဤမည်သည့်အဆင့်တွင်မဆိုတရားမကျင့်သောဥပဒေအမိတ်၁၄နီး၅အရညင်းချက်များပြင်ဆင်ခြင်းသို့မဟုတ်ဖြည့်ဆွက်ခြင်းသို့မဟုတ်ပယ်ဖျက်ခြင်းပြုနိုင်သည်ဤကဲ့သို့အမိတ်၁၄နီး၅အရညင်းချက်များကိုပြင်ဆင်ခြင်းသို့မဟုတ်ဖြည့်ဆွက်ခြင်းပြုလုပ်ရသည့်ရည်ရွယ်ရင်းသဘောမှာအစိုးအခြေတွင်ပါသောအငင်းပွားသည့်အချက်များကိုအခြေခံပြီးပြင်ဆင်သို့မဟုတ်ဖြည့်စွက်ထုတ်ပေးရခြင်းဖြစ်ကြောင်းဂရုပြုရန်လိုအပ်သည်ဒေါ်ကျင်နုနှင့်ဦးလိုင်အမှုတွင်ကြည်ပါထို့ပြင်အိရှင်သည်ဥပစာငှားရမ်းခြင်းကိုရက်စဲကြောင်းပစ္စည်းလွှဲပြောင်းရေးအဥပဒေပုံမှ106နှင့်အညီအကြောင်းကြားစာပေးပို့ပြီးမှသာအိမ်ငှားအပေါ်ငှားရမ်းသည့်ဥပစာမှနှင်ထုတ်လိုမှုဆွဲဆိုနိုင်မည်ဖြစ်ရာ notice စာပြဿနာမှာအနိုင်အရှုံးကိုအဆုံးဖြတ်ပေးနိုင်သည့်ပြဿနာဖြစ်သည်ဦးတင်ဦးနှင့်ဦးရွှေလဖြူအမှုတွင်ကြည်ပါဥပဒေညင်းချက်တသက်ဖြစ်သောအငင်းထွက်ပြဿနာကိုဦးစွာအဆုံးဖြတ်ပေးခြင်းဖြင့်မလိုအပ်ဘဲအမှုကိုကြာမြင့်စွာခုခံနေရသောဒုက္ခမှကင်းဝေးစေရန်တရားမကျင့်ထောင်ဥပဒေအမိတ်14နီးနှစ်ကရည်ရွယ်သည်အစ္စရာဟေမိုဟာမတ်ပါနှင့်မောင်လဖေခေါ်အဗ်ဒူရာဇက်အမှုတွင်ကြည်ပါထို့ကြောင့်တိုင်းတရားရုံးက notice စာတရားဝင်ပါသလားဟုဖြည့်စွက်ညင်းချက်ထုတ်ခဲ့ခြင်းနှင့်ပနာမညင်းချက်အဖြစ်သတ်မှတ်ဆုံးဖြတ်ခဲ့ခြင်းမှာဥပဒေနှင့်အညီဆောင်ရွက်ခြင်းဖြစ်ကြောင်းအထူးပြောပွဲရာလိုမည်မဟုတ်ချေထို့ပြင်အယူခံတရားလူဤအဆိုလွားအပိုက်3နှင့်4တို့တွင်အိမ်ကိုနှုတ်ကတိစည်းကမ်းထား၍ငှားရမ်းခဲ့ကြောင်းအတိအလင်းဖော်ပြထားသည်ရုံးရှိထွက်ဆိုရာတွင်လည်းတရားလူဒေါ်ညွတ်ညွတ်ခင်ကိုယ်တိုင်အဓိကစင်မေးရာတွင်အောက်ပါအတိုင်းထွက်ဆိုထားသည်တရလူဤဖခင်မှတရပြန်ဤဖခင်အားစတင်အငှားချထားစဉ်ကအိရှင်အိမ်ကဂတိစာချုပ်များမရှိခဲ့ပါနှုတ်ကတိစည်းကမ်းချက်များသာရှိခဲ့ပါသည်ကျမဤဖခင်နှင့်တရပြန်ဤဖခင်တို့အိမ်ငှားရမ်းစဉ်ကထားရှိခဲ့သောနှုတ်ကတိစည်းကမ်းချက်များမှာ1 2 3 4အိရှင်ဖြစ်သူဦးချစ်ခင်ကအိမ်ခန်းကိုပြန်လဲလူကျင်သောအခါတလကြိုတင်၍ဥကျင်ယုံခေါ်စီခေယန်အားအကြောင်းကြားရနှင့်ဥကျင်ယုံမှလည်းသုံးလအတွင်ငှားရက်နေထိုင်သောအခါမှကြောင်းရွှေ့ဖယ်ရှားပေးရန်ဟု၍နှုတ်ကတိစီခံများထားရှိခဲ့ကြပါသည်ထို့ကြောင့်တရလူနှစ်တရပြိုင်အရှင်အိမ်ငါတို့အကြားနှုတ်ကတိစီခံမရှိခဲ့ပါဟုတရပြိုင်ကခြေပထားသဖြင့်နှုတ်ကတိစီခံရှိမရှိညင်းချက်ထုတ်ထားစေကမူတရလူဤဝန်ခံထွက်ဆိုခြင်းအရာနှုတ်ကတိရှိခဲ့ကြောင်းထေရှားပြီးဖြစ်သည်ဤသို့ထေရှားပြီးဖြစ်သောအချက်ကိုအခြေခံ၍နှုတ်ကတိစီကံရှိခဲ့သည်ဟုတိုင်းတရားရုံးကလက်ခံဆုံးဖြတ်ခဲ့ခြင်းမှာမှားယွင်းသည်ဟုမဆိုနိုင်၍တိကျညင်းချက်ထုတ်ထားခြင်းကြောင့်ဆုံးဖြတ်ခွင့်မရှိသေးပါဟုအယူခံတရလူဤရှိနေတင်ပြသည့်အချက်မှာလက်ခံစရာအကြောင်းမရှိချေပစ္စည်းလွှဲပြောင်းရေးအဥပဒေပုံမှ106အရာငါရဲ့ချင်းရက်စဲသည့် notice စာပေးပို့ရာတွင်စန့်ကျင်ကွဲလွဲသည့်တိကျ brain ရင်မရှိသည့်အမှုမျိုး၌တလမှတလသို့ငါရဲ့ချင်းဖြစ်လျင်15ရက်ကြိုတင် notice စာပေးပို့ရမည် notice စာတရားဝင်မဝင်ပစ္စည်းလွှဲပြောင်းရေးအဥပဒေပုံမှ106အရာစီစစ်ဆုံးဖြတ်ရန်ဖြစ်သည်တို့ရာတွင်အရှင်အိမ်ငါတို့အကြားငါရဲ့မှုရက်စဲခြင်းနှင့်ဆက်လျင်၍
ဒီကြားသဘောတူညီသည့်ကတိရှိခဲ့လျင်နိုတစ်စာတရားဝင်မဝင်ပုံမှန်တရား6ရာဆုံးဖြတ်ရန်မဟုတ်တော့ချေနိုတစ်စာမှာအဆိုပါတရားဂရိပရိနေနှင့်ညီမညီသာစစ်စစ်ဆုံးဖြတ်ရန်ဖြစ်ကြောင်းဒေါက်တာဦးချင်းနှင့်ဒေါက်အောင်ရှင်အမှုတွင်အောက်ပါအတိုင်းထုံးပြထားသည် How? It is clear that Third day's notice is the requirement to be complied with according to the agreement entered into by the parties. In the light of this construction, the provisions of Section 106 of the Transferal Property Act requiring 15 days' notice expiring with the end of the month of the tenancy is not applicable to the case. ဤဥပဒေတာကိုဦးအောင်ခင်နှင့်ဦးတင်စီတွင်လည်းတွေ့မြင်နိုင်သည်ဤအမှုတွင်အထက်တွင်ဖော်ပြပြီးခဲ့ပြီးဖြစ်သောနှုတ်ပြန်ရင်စီကံအရာ�},     ထိုကြောင့်တလကြိုတင်ပေးဖို့ရမည်ဖြစ်တော်လဲတရလူကရင်းသူပေးဖို့ခြင်းမပြုခဲ့ကြောင်းထင်ရှားသည်အထက်ပါအကြောင်းများကြောင့်တိုင်းတရားရုံးကတရလူပေးဖို့သောနိုတစ်စာတရမဝင်ဟုကောက်ယူသုံးသပ်ပြီးတရလူဆွဲဆိုသောအမှုကိုပလက်ခဲ့ခြင်းမှာမှားယွင်းသည်ဟုမဆိုနိုင်ပေထို့ကြောင့်တိုင်းတရားရုံး၏စီရင်ချက်နှင့်ဒီဂရီကိုအတည်ပြု၍အယူခံကိုစရိတ်နှင့်တကွပလက်လိုက်သည်ရှေ့နေကစက်တရားသတ်မှတ်သည်